မင်္ဂလာရှိသောညနေခင်းဖြစ်ပါစေကျေးဇူးတော်ကြောင့်2021ခုနှစ်အောက်တိုဘာလ10ရက်နေ့ထိရောက်ရှိလာပါပြီနေ့ရက်စဉ်တိုင်းကြည့်ရှုခွန်အားယူသောသူများသင်တို့ကိုဖျားကောင်းချီးပေးပါစေဆုတောင်းကြပါစို့ဖျားသခင်ကျေးဇူးတင်ပါတယ်ဒီကနေ့ညနေချမ်းရမယ့်တရားစကားတိဆောက်ဆရာဖြစ်စေပါနေ့ရက်စဉ်တိုင်းနှုတ်ကပတ်တော်ခံယူနာထောင်သူများကောင်းချီးပေးပါထိုတမန်တရားအဖြစ်လွတ်မြောက်ခြင်းကောင်းချီးခံစားရစေပါကျွန်တော်ပြောတာထက်ကိုတော့ပြောခြင်းသာဖြစ်စေပါသခင်ယေရှုနာမအဖြစ်ဆုတောင်းဆက်ကပ်လျက်ဝင်ခပါတယ်ဖျားအာမင်ဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်လေ့လာနေတဲ့ခေါင်းစဉ်လေးကိုကျွန်တော်ဆက်သွားမှာဖြစ်တယ်အဲ့ဒါကတော့ဗာလဲဆိုသခင်ယေရှုခရစ်တော်မိန့်တော်မူခဲ့သောပုံဥပမာများ The parables of Jesus Christ ယေရှုခရစ်တော်ရဲ့ပုံဥပမာတွေပေါ့ယေရှုခရစ်တော်ကတမန်ကျမ်းစာထဲမှာပုံဥပမာ38ခုပြောခဲ့ပါတယ်အဲ့ဒါကိုကျွန်တော်လေ့လာနေတာဒီကနေ့ဆို2ခုမြောက်ရောက်ရှိသွားပြီဖြစ်ပါတယ်နံပါတ်1ပထမတစ်ခုကတော့အဲ့ဒါလေးမသွားခင်ပေါ့တမန်ကျမ်းစာမှာသခင်ယေရှုခရစ်တော်ကကျမ်းမာခြင်းနဲ့ဆိုင်တဲ့နမိတ်လက္ခဏာ23ခုပြုလုပ်ခဲ့တယ်ဒါကိုကျွန်တော်အများကြီးလေ့လာခဲ့ပြီသဘာဝလိုနမိတ်လက္ခဏာ9ခုကိုလည်းကျွန်တော်လေ့လာခဲ့ပြီးပါပြီသေရာနဲ့ရှင်နာ3ခုလုပ်ခဲ့တယ်စုစုပေါင်းနမိတ်လက္ခဏာ35ခုပြုလုပ်ခဲ့တယ်ပုံဥပမာတော့38ခုပြောခဲ့တယ်အဲ့တော့အဲ့ပုံဥပမာ38ခုမှာကျွန်တော်နံပါတ်1ကတောင်းဇလားနဲ့အုပ်ထားသောစီမီအဲ့တော့ကျမ်းစာထဲမှာအလင်းနဲ့ပတ်သက်ပြီးတော့တောင်းဇလားအောက်မှာအလင်းပေါ်မှာတောင်းဇလားကိုဘယ်သူမှမအုပ်ထားဘူးအဲ့ဒီအဓိပ္ပာယ်ကဘာလဲအဲ့ဒါကိုကျွန်တော်မင်းညနေကအများကြီးလေ့လာခဲ့ပါပြီသင်တို့ဒီဤလောကကြီးအလင်းဖြစ်တယ်ဒါကြောင့်အလင်းပေါ်ကနေဘာမှမအုံဖုံးအုပ်ခြင်းမရှိစေနဲ့ဆိုပြီးသခင်ရှုခရစ်တော်ကဖော်ပြခဲ့တယ်ဒီတောင်းဇလားရဲ့အဓိပ္ပာယ်ဒီအုပ်ထားတဲ့တောင်းဇလားအောက်မှာစီမီကိုထားပြီးတော့မအုပ်ထားဘူးတောင်းဇလားမအုပ်ထားပါဘူးဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတော့ကျွန်တော်မနေ့ကအများကြီးလေ့လာခဲ့ပြီးဖြစ်ပါတယ်ဒါသခင်ရှုခရစ်တော်ရဲ့ပထမဆုံးပြောခဲ့တဲ့ဥပမာဖြစ်ပါတယ်နံပါတ်2ဒီကနေ့ကတော့ဒုတိယဥပမာကကြောက်ပေါ်တွင်စောက်အိမ်စောက်သောပညာရှိနှင့်သဲပေါ်တွင်အိမ်စောက်သောအိမ်ပေါ့နော်ပြောချင်တာကြောက်ပေါ်မှာတိစောက်တဲ့အိမ်စောက်တဲ့ပညာရှိတွင်နဲ့သဲပေါ်တွင်အိမ်စောက်သောလူမိုက်အဲ့တော့ကျမ်းစာမှာကြောက်ပေါ်စောက်တဲ့အိမ်သဲပေါ်စောက်တဲ့အိမ်ဆိုပြီးတော့ကျွန်တော်တို့ဟိုငယ်စဉ်ဒီ Sunday School ကလေးတွေကလေးကဆိုခဲ့တဲ့သရှင်ရှိတယ်အဲ့တော့ကြောက်ပေါ်မှာဒီစောက်တဲ့အိမ်ကိုတော့တခေရှုကဘာပြောလဲပညာရှိတဲ့သဲပေါ်မှာဒီစောက်တဲ့အိမ်ကဘာဖြစ်လဲလူမိုက်တဲ့အဲ့တော့ဒီအရာနဲ့ပတ်သက်ပြီးမဿဲခန်းကြီး9ငွေ24 29လူကခန်းကြီး6ငွေ40ခွန်က49ထိဖတ်ရင်တွေ့ရတယ်ဒီအိမ်တီဆောက်တဲ့အခါဒီကြောက်ပေါ်မှာတီဆောက်တဲ့အခါမိုးရွာလေတိုက်ဘယ်လိုပဲဖြစ်ဖြစ်မပြိုလဲဘူးတဲ့ဒါပေမဲ့သဲပေါ်မှာတီဆောက်တဲ့အခါဘာဖြစ်လဲပြိုလဲတယ်တဲ့ဒါကိုသခင်ရှုခရစ်တော်ကအထူးဖော်ပြခဲ့တယ်အဲ့ဒီကြောက်ပေါ်မှာတီဆောက်ပြီးတော့မပြိုလဲတာဘာအဓိပ္ပာယ်လဲသဲပေါ်မှာတီဆောက်ခြင်းကြောင့်ပြိုလဲသွားတာဘာအဓိပ္ပာယ်လဲသူအဓိပ္ပာယ်ရှိလို့ဒီအကြောင်းအရာကိုပြောတာအဲ့ဒါကိုကျွန်တော်ဒီကနေ့ညနေလေ့လာမှာဖြစ်တယ်ကဲတော့ကျွန်တော်ခဏလေးဖတ်ကြည့်မယ်မာသဲခန်းကြီး9ငွေ24ကနေ29အကျဉ်းသူသည်ငါဟောပြောသောဤစကားကိုကြား၍နားထောင်၏ထိုသူသည်ကြောက်ပေါ်မှာအိမ်ဆောက်သောပညာရှိနှင့်တူချောင်းကိုငါပုံပြမည်မိုးရွာ၍ရေစီးသည်နှင့်လေလာ၍ထိုအိမ်ကိုတိုက်သည်ရှိသောကြောက်ပေါ်မှာအိမ်ဆောက်သောကြောင့်မပြိုမလဲနေ၏အကျဉ်းသားမှာရေးထားလဲဆိုတော့အကျဉ်သူဟာတဲ့သခင်ရှုပြောတဲ့စကားဖယားရဲ့စကားကိုနားကြားပြီးနားထောင်ရင်တဲ့ကြောက်ပေါ်မှာအိမ်ဆောက်တဲ့ပညာရှိနဲ့တူတယ်တဲ့အဲ့တော့နားလည်အောင်ပြောရင်တော့တရားစကားဆိုတာကြားယုံနဲ့မပြီးဘူးနားထောင်လိုက်လျှောက်မှ तू ကတိဆောက်တဲ့အသက်တာမှာ तू ကခိုင်ခန့်လာတာတချို့ကတရားစကားကိုကြားလိုက်တယ်ဒါပေမဲ့ तू မလိုက်လျှောက်တဲ့အခါပြိုလဲသွားတာနောက်ဒီကြောက်ပေါ်တိဆောက်တဲ့အိမ်ဆိုတာတရားစကားကိုကြားတယ်နားထောင်တယ်သူလိုက်လျှောက်တဲ့အခါခိုင်ခန့်ဒါပေမဲ့ကျမ်းစာကတော့ဘာပြောလဲဆိုတော့အကျဉ်သူသည်ငါဟောပြောသောဤစကားကိုကြား၍နားမထောင်မဲနေထိုသူသည်သဲပေါ်၌အိမ်ဆောက်သောလူမိုက်နှင့်တူချောင်းကိုငါပုံပြမည်မိုးရွာ၍ရေစီးသည်နှင့်လေလာ၍ထိုအိမ်ကိုတိုက်သောအခါကြီးစွာသောပြိုလဲခြင်းသို့ရောက်လေသည်ဟုဟောတော်မူ၏အဲ့တော့တရားစကားကိုကြားတယ်ဒါပေမဲ့နားမထောင်ဆိုသဲပေါ်ဆောက်တဲ့အော်သဲပေါ်ဆောက်တဲ့အိမ်ဆိုတော့မိုးရွာတယ်လေတိုက်တာနဲ့ပြိုလဲတာပြောရင်ကြားတယ်နားမထောင်ဘူးဆိုရင်တော့ပြိုလဲမှာပဲ
တောင်းဒီနေ့အိမ်နဲ့ပတ်သက်ပြီးကျွန်တော်ဒီကနေ့ညနေလေ့လာမှာဖြစ်တယ်။သဲပေါ်ဆောက်တဲ့အိမ်နဲ့ကြောက်ပေါ်ဆောက်တဲ့အိမ်ကဲဟုတ်ပြီ။ကြောက်ပေါ်မှာတိဆောက်တဲ့အိမ်ကခိုင်ခန့်တယ်ဆိုတာဘာမှမဟုတ်ဘူး။ဖျားစကားကိုကြားပြီးနားထောင်ပြီးရက်တီလို့တော့ခိုင်ခန့်။အော်ဒီကနေ့ကျွန်တော်တို့ကကြားယုံကြားတာလား။ဒါမှမဟုတ်နားထောင်ယုံနားထောင်တာလား။ဒါမှမဟုတ်တကယ်ရက်တီတာလား။အဲ့ဒါစဉ်းစားချွတ်ကြားတယ်ချွတ်နားထောင်တယ်ဒါပေမဲ့မရက်တီတဲ့အခါပြိုလဲသွားတယ်ဒါသခင်ရှုကဒီကြောက်ပေါ်ဆောက်သောအိမ်တဲပေါ်ဆောက်သောအိမ်ဆိုတာဒါပဲသူပြောချင်တာဘုရားစကားကိုဘလောက်ပဲကြားတချို့ဟာဘုရားစကားကိုအများကြီးကြားတယ်ဒါပေမဲ့နားမထောင်ဘူးမရက်တီဘူးပြိုလဲတယ်အဲ့တော့ဘဝမှာဒီနားထောင်ခြင်းမရှိရင်ပြိုလဲမှာပဲတော့ဒီနေ့စကားလေးတစ်လုံးပြောချင်တယ်ဖျားကနားလေတဲ့သူနဲ့အလုပ်လုပ်တာမဟုတ်ဘူးမိတ်ဆွေနားထောင်တဲ့သူနဲ့အလုပ်လုပ်တာနားလေတဲ့သူဘုရားကောင်းချီးပေးတာမဟုတ်နားထောင်တဲ့သူကိုကောင်းချီးပေးတာမာရိကသခင်ယေရှုခရစ်တော်ကိုမွေးပေးတာနားလေပြီးမွေးပေးလို့မရအပြိုကညာဖြစ်တယ်အရှင်သောဝိညာဉ်တော်နဲ့ပြိတ္တိဆွဲရမယ်ဆိုတာသူနားလေပြီးမွေးပေးလို့မရသူနားထောင်ပြီးမွေးပေးလိုက်တာကမ္ဘာကေတင်ရှင်ကိုမွေးပေးတဲ့မြတ်သောမျိုးသမီးလို့ခေါ်ခြင်းခံရတယ်ပေတရုကယေနဲ့ယာမှာဒီပိုက်ကွန်ကိုပြစ်တဲ့အခါမှာသခင်ယေရှုစကားကိုနားလည်ပြီးသူလှမ်းပြစ်တာမဟုတ်ဘူးနားထောင်ပြီးပြစ်လိုက်လို့ငားတွေအများကြီးမိသွားတာပေတရုကရေပေါ်လမ်းလျှောက်တာနားလည်ပြီးလျှောက်တာမဟုတ်ဘူးသခင်ယေရှုကိုကြည့်ပြီးသခင်ယေရှုစကားကိုနားထောင်ပြီးလျှောက်လို့ရေပေါ်လမ်းလျှောက်လို့ရတယ်အဲ့ဒီနေ့အားပေးခြင်းနဲ့ချစ်တော်ညီကိုမောင်မဘဝမှာနားလေယုံနဲ့ဖခင်ကလုံးမလို့နားထောင်တဲ့သူနဲ့အလုပ်လုပ်တာဖခင်နာမပုံချပါစေ။ဒါဒီနေ့ကျွန်တော်တို့ကနေ့တိုင်းနှုတ်ကပတ်တော်ကိုနားလေသူလား။ဒါမှမဟုတ်နားထောင်သူလား။နားလေမှုလည်းရှိရမယ်နားထောင်မှုလည်းရှိရမယ်။တချို့နားလေသွားတယ်ဒါပေမဲ့နားမထောင်မလိုက်လျှောက်အဲ့ဒါပြုတ်လေးတက်တယ်။ဒါပေမဲ့ကျွန်တော်ကနားလေရမယ်နားလေထောင်မှခိုင်ခန့်အဲ့ဒါကြောက်ဖို့ဆောက်တော့ဒါကိုပြောချင်တာဒါကြောင့်အင်္ဂလိပ်စကားမှာ home နဲ့ house နဲ့နှစ်မျိုးရှိပါတယ် HOUSE house ဆိုတာလေအိမ်ပါပဲ HOME home ဆိုတာလေအိမ်ပါပဲ HOUSE house ဆိုတာကတော့ house made by hands လက်နဲ့ဒီဆောက်တဲ့အိမ်ဒါပေမဲ့ HOME home made by heart နှလုံးသားနဲ့ဒီဆောက်တဲ့အိမ်တော့ဒီနေ့ကျွန်တော်ရဲ့အိမ်ကလက်နဲ့တိဆောက်သောအိမ်မှာသင်နေပေမဲ့သင်အိမ်မှာဝမ်းမြောက်ခြင်းငြိမ်သက်ခြင်းကောင်းကြီးဖခင်ရဲ့တကူတော်စီစဉ်ဖို့ heart နှလုံးသားနဲ့တိဆောက်ရနှလုံးသားမှာဘုရားရဲ့စကားကိုနားထောင်ပြီးဘာလို့လဲတိဆောက်ရဒါမှအိမ်ကဘာဖြစ်တာလဲတည်မြဲတာတော့ဒီနေ့ကျွန်တော်ရဲ့သက်တာမှာတဲဘောဆောက်တော့အိမ်ဆိုတာကသူကနားလေပြီးဆောက်လို့ပြိုလဲသွားတယ်နားမထောင်နားလေပြီးရက်တည်တာနားတော့လဲတယ်အကုန်သိတယ်ဒါပေမဲ့မလိုက်လျှောက်လို့ပြိုလဲတာတောင်းဒီနေ့ကျွန်တော်တို့သက်တာသဲဘောဆောက်တော့အိမ်မဖြစ်ရဘူးဒါကြောင့်ဒီအိမ်ဆိုတာကကျမ်းစာမှာနှလုံးသားကိုလည်းပုံဆောင်တယ်တော့အိမ်နဲ့ပတ်သက်ပြီးတော့နှလုံးသားကိုလည်းပြောတာကျွန်တော်နှလုံးသားအိမ်ပဲကျွန်တော်နှလုံးသားအိမ်ပဲအဲ့တော့ကျွန်တော်ရဲ့နှလုံးသားသခင်ရှုခရစ်တော်ကိန်းဝတ်တဲ့နေရာဖြစ်တယ်။နောက်ဒီကျွန်တော်တို့နှလုံးသားထဲမှာဒေါသတွေပြဿနာတွေခွင့်မလွတ်နိုင်ခြင်းတွေချီနှောင်ထားခြင်းတွေမေတ္တာတရားခေါင်းမခြင်းတွေကိန်းအောင်နေရင်အဲ့ဒီအရာတွေသိပ်များလာရင်သခင်ရှုအပြင်ထွက်ပြေးရမှာဒါပေမဲ့ကျွန်တော်နှလုံးသားထဲမှာအဲ့ဒီလောဘဒေါသတွေဟလာမေတ္တာတရားတွေနေပြီးခွင့်မလွတ်နိုင်ခြင်းတွေများရင်သခင်ရှုကကျွန်တော်တို့အပြင်ထွက်ပေးရမှာအိမ်ထဲကနေပြင်ထွက်ပေးရဒါပေမဲ့ကျွန်တော်တို့ထဲမှာသခင်ရှုခရစ်တော်ကျွန်တော်နှလုံးသားအိမ်ထဲမှာရှိနေရင်ဒေါသတွေပြဿနာတွေချီနှောင်ခြင်းတွေကအပြင်ရောက်နေမှာဖြစ်တယ်။နောက်ဒီနေ့ကျွန်တော်နှလုံးသားအိမ်မှာသခင်ရှုခရစ်တော်အုပ်ဆိုးဖို့ကျွန်တော်တို့ကဘာဖြစ်လဲအဲ့ဒီနှလုံးသားအိမ်မှာသခင်ရှုနေရပေးရဒါကြောင့်ကျမ်းစာထဲမှာနားထောင်ပြီးတော့တိဆောက်တဲ့အခါခိုင်ခန့်တဲ့အိမ်သုံးလုံးနဲ့နားမထောင်တဲ့ကြောင့်ပြိုလဲသွားတဲ့အိမ်သုံးလုံးအိမ်6လုံးကျော်ဒီကနေ့ညနေ
ပြောမှာဖြစ်တယ်နော်အဲ့တော့နားထောင်လို့ခိုင်ခန့်တဲ့အိမ်နဲ့နားမထောင်လို့ပြိုလဲတဲ့အိမ်သုံးလုံးစီပြောပြမယ်နံပါတ်1ကတော့ကျမ်းစာထဲမှာဖခင်ရဲ့စကားကိုနားထောင်ပြီးခိုင်ခန့်သွားတဲ့အိမ်သုံးလုံးကိုပြောမယ်နံပါတ်1ကယောရှုအိမ်ယောရှုတို့ရဲ့အိမ်ကခိုင်ခန့်တယ်ယောရှုမဆာခန်းကြီး24ငယ်15ကိုဖတ်ကြည့်သူကပြောလေငါဖြစ်လင်ငါနဲ့ငါအိမ်သားထောက်ပြောက်ပဲကိုးကွယ်မယ်တဲ့ပြောချင်တာငါတို့ဘာပဲဖြစ်ဖြစ်တဲ့ငါတို့မှာစားစရာရှိမရှိအစင်ပြေမပြေအဲ့ဒါရေးမကြည့်ဘူးတဲ့ငါတို့ရဲ့အဆက်အသွယ်နဲ့ငါတို့အာယုံပြုတ်နေတာဖျားပဲဖြစ်ပါစေတဲ့ဒါကိုယောရှုကပြောတာဒါကြောင့်သူတို့ဘုရားနဲ့တိဆောက်တဲ့ကြောင့်ခါနာန်ပြည်မှာသူတို့အိမ်ဟာခိုင်ခန့်တကယ်ယောရှုဆိုတာကမောရှေရဲ့လက်ထောက်ဖြစ်တယ်အေဂုတုပြည်ကနေခါနာန်ပြည်သွားတဲ့အခါနှစ်40တောထဲမှာဒုက္ခတွေနဲ့သူတို့အများကြီးရင်ဆိုင်ရပေမဲ့ဖျားရဲ့တကူတော်သူအများကြီးမြင်ခဲ့ရတယ်။ဒါကြောင့်ဒီဖျားရဲ့တကူတော်မြင်ခဲ့တဲ့ကြောင့်သူနှလုံးသားမှာကအဲ့ဒီဘေးကကိန်းအောင်နေတယ်။ဖျားလှုပ်ပေးနိုင်တာတွေသူအကုန်မြင်ထားတာ။အော်ဒီကနေ့ကျွန်တော်တို့စဉ်းစားရမယ်ကျွန်တော်ဘာတွေမြင်ထားလဲ။ကျွန်တော်လောကကြီးရဲ့ပြဿနာတွေကိုပဲမြင်လာတာ။ယောဂရဲ့နှိပ်စက်ခြင်းတွေကိုပဲမြင်လာတာ။မပြေလည်နိုင်တော့တဲ့အခက်ခဲတွေကိုပဲမြင်လာတာ။ဒါမှမဟုတ်ဘုရားတကူတော်တွေကိုမြင်ထားခဲ့တာလား။အဲ့ဒါစဉ်းစားယောရှုဟာပင်လယ်နှချမ်းခွဲတာလဲသူမြင်ခဲ့ဘူးတယ်ခါတဲ့ရေကိုချိုးအောင်မောရှေအားဖြင့်ဘုရားကတစ်ပင်အားဖြင့်အလုပ်လုပ်တာလဲသူမြင်ခဲ့ဘူးတယ်သူအာမလက်လူမျိုးတွေကိုစစ်တိုက်တဲ့အခါမှာအပေါ်မှာမောရှေအာယုံဟုရတို့မောရှေလက်မြောက်ဆူတောင်းတဲ့အခါအောက်မှာစစ်နိုင်တာလဲသူမြင်ခဲ့ဘူးတယ်ပြီးတော့မောရှေကြီးမားတဲ့အခက်ခဲမွေကြိုက်တဲ့အခါကြေးဝါမွေရုပ်ထောင်တဲ့အခါအဲ့ဒါကြည့်တဲ့အခါဘာဖြစ်လဲမွေကြိုက်တဲ့သူတွေပျောက်သွားတယ်ကြမ်းမာသွားအဲ့ဒါလေးယောရှုမြင်ခဲ့ဘူးတယ်သူကမြင်ခဲ့တဲ့အရာတွေအားလုံးကိုဒီဘုရားကလှုပ်ပေးတယ်ဆိုတာသူအကျွမ်းမဲ့ယုံနေပဲအဲ့ဒီဘုရားရဲ့စကားကိုသူနားထောင်ဒါကြောင့်သူကခန္ဓာမီရောက်တဲ့အခါသူပြောလေအတိတ်မှာဘုရားငါတို့လှုပ်ခဲ့သလိုငါတို့ဘာဖြစ်ဘုရားကိုပဲကိုးကွယ်မယ်လို့သူဝန်ခံတဲ့အခါဖျားကသူ့ရေကိုကောင်းကြည့်ပြီးတယ်။ဒါကြောင့်ကျမ်းစာထဲမှာနေနဲ့လနဲ့ရက်အောင်ဆုတောင်းနိုင်တာကျမ်းစာတအုပ်လုံးမှာလူတစ်ယောက်ပဲရှိတယ်။ယောရှုဖြစ်တယ်။နေနဲ့လနဲ့ရက်ဖို့မလွယ်ဘူးမိတ်ဆွေ။ကဘာကြီးကိုရက်သွားအောင်ဆုတောင်းနိုင်တာယောရှု။ဘာကြောင့်လဲဆိုတော့ဖျားစကားနားထောင်တဲ့ကြောင့်ဖျားကလည်းသူ့စကားကိုပြန်နားထောင်။ဖျားနာမှာပုံချပါစေ။ဒီနေ့ကျွန်တော်တို့ဘာစကားတွေနားထောင်တာလဲကျမ်းစာတော့ပြောတယ်အကျဉ်သူသည်ငါဟောပြောသောဤစကားကိုကြား၍နားထောင်၏ထိုသူသည်ကြောက်ပေါ်မှာအိမ်ဆောက်သောပညာရှိနေတူတယ်ဒီနေ့နှုတ်ဘတော်တွေကြားယုံမဲကြားနေတာလားနားထောင်ယုံမဲနားထောင်နေတာလားတကယ်ရောလိုက်လျှောက်သလားဒီနေ့ကျွန်တော်ကြားတယ်နားထောင်တယ်နားလေတဲ့အစစ်နဲ့မသွားပဲနားထောင်ပြီးလိုက်လျှောက်ရင်အဲ့ဒီယောရှုအိမ်ကဲ့သို့ဘုရားကဘာဖြစ်လဲခိုင်ခန့်ခြင်းပေးမှာဖြစ်တယ်။တောင်ကျမ်းစာထဲမှာမပြုတ်လဲပဲခိုင်ခန့်တဲ့အရာနံပါတ်1ယောရှုအိမ်။နောက်ယောရှုစကားကိုဘုရားနားထောင်ပြီးနေနဲ့လားနဲ့ရပ်ပေးတယ်။နေနဲ့လားနဲ့ရပ်အောင်လုပ်ပေးနိုင်တဲ့ဘုရားကိုယောရှုယုံတဲ့အခါနေလားရပ်သွားတယ်။နေနဲ့လားတော့ရပ်အောင်ဘုရားကလုပ်နိုင်တယ်။သူသားသမီးဆုတောင်းရင်သူပေးတယ်ဗျ။ဒီကနေ့နေနဲ့လနဲ့တောင်ရက်အောင်လုပ်ပေးခဲ့တယ်ဖះတင့်အိမ်ရပြဿနာတွေရက်သွားအောင်ဖះလုပ်ပေးနိုင်တယ်သင်ဖះစကားနားထောင်ပြီးဆုတောင်းဖို့လိုတယ်ဖះနာမဘုန်းကြီးပါစေဒုတိယအိမ်ကတော့ရခတ်အိမ်ယောရှုမဆာခန်းကြီးနှစ်တစ်ခါလုံးဖိုင်တွေ့ရမယ်ဒီကောမြို့ကြီးတစ်မြို့လုံးကအသက်ရှင်တဲ့ဖះကိုမယုံတဲ့အချိန်မှာရခတ်ကယုံနေတာအဲ့ဒီယုံခြင်းကသူ့အိမ်ခိုင်ခန့်သွားတာဒီကနေ့လောကမှာဘုရားကိုမယုံတဲ့သူတွေအများကြီးရှိတယ်ဘုရားကိုအန်တုနေတဲ့သူတွေဘုရားကိုကြိမ်ဆဲနေတဲ့သူတွေဘုရားကိုမျိုးမျိုးပြစ်တင်ရှုံချနေတဲ့သူများစွာရှိနေတဲ့ချိန်မှာသင်နဲ့ကျွန်ုပ်ဘုရားကိုယုံနေတာကသင်အိမ်ခိုင်ခန့်ခြင်းရှိတာဖြစ်တယ်။တောင်ရခက်ကသူယုံတယ်တချို့3ယောက်ကိုသူကယ်လိုက်တယ်တချို့2ယောက်ကိုသူကယ်တယ်အဲ့ဒါယေရီခေါမြို့လာစုံစမ်းတယ်ဣသရေလတချို့2ယောက်ကိုသူကယ်လိုက်တယ်
ပြီးသွားရင်သူ့အိမ်ကိုလွတ်အောင်လုပ်ပေးပါလို့အဲ့နှစ်ယောက်ကိုသူမှားလိုက်တယ်တကယ်ပဲဒီရေခေါမျိုးကြီးပြိုတဲ့အချိန်မှာရခက်အိမ်ကပ်ပြီးလွတ်သွားတယ်ဘာကြောင့်လဲဖျားစကားကိုကြားတယ်သူနားထောင်နေယုံတဲ့ကသူ့အိမ်ကခိုင်ခန့်သွားတယ်ဒါဒုတိယရခက်အိမ်မပြိုလဲဘူးနံပါတ်3တတိယအိမ်ကဇက်ကဲအိမ်ဇက်ကဲအိမ်နဲ့ပတ်သက်ပြီးသင်ဖတ်ချင်ရင်လူကခန်းကြီး19ငယ်1ကနေ8ထိဖတ်ကြည့်ရေခေါမျိုးသခင်ရှုဝင်တဲ့ကဇက်ကဲကအရက်ပုတယ်သခင်ရှုဘလို့လဲဆိုတာသိကျင်လို့သူတဖတ်မယ်မောတက်ကြည့်လူတွေကသူ့စိတ်ဝင်စားပြီမဲ့သခင်ရှုကသူ့သစ်ပင်တဲ့တဲ့ရုပ်ကိုလာပြီးမိမှငါတဲမယ်အော်ဒီကနေ့မှတ်ထားပါလူတွေသိစိတ်ဝင်စားတဲ့သူသခင်ရှုကပိုစိတ်ဝင်စားတယ်ဆိုတာတွေ့ရလူတွေပြစ်ပယ်ထားတဲ့သူလူတွေသတိမထားမိတဲ့သူသခင်ရှုစိတ်ဝင်စားတယ်ဘာကြောင့်လဲအဲ့ဒီဇက်ကဲတို့လိုအုပ်စုတွေရတယ်ဘယ်သူပိုစိတ်ဝင်စားသခင်ယေရှုစိတ်ဝင်စားပြောချင်တာအစင်မပြေတဲ့သူသခင်ယေရှုကပိုစိတ်ဝင်စားတယ်ဘာကြောင့်လဲအစင်မပြေတဲ့သူကဘုရားကိုစိတ်ဝင်စားတယ်အစင်သိပ်ပြေတဲ့သူကဘုရားစိတ်ဝင်စားဘူးအပစံရှိတယ်ကွာအားလုံးရှိတယ်ကားလည်းရှိတယ်တိုက်လည်းရှိတယ်ကုန်ရှိတယ်ဘုရားမလိုပါဘူးအစင်ပြေတဲ့သူကသိစိတ်ဝင်စားဘူးဗျဒါပေမဲ့အစင်ပြေတိုင်းစိတ်ဝင်စားတာတော့မဟုတ်ပါဘူးအစင်ပြေပြီးစိတ်ဝင်စားတဲ့သူတွေတော့ရှိပါတယ်ဒါပေမဲ့နည်းတယ်အစင်မပြေတဲ့သူကပိုစိတ်ဝင်စားတယ်အဲဒီအစင်မပြေတဲ့သူကိုဘုရားစိတ်ဝင်စားတယ်လောကမှာမှတ်ထားစီစိန်လည်းရှိတယ်ကျမ်းမာခြင်းလည်းရှိတယ်အားလုံးစင်ပြေနေဖျောက်သိစိတ်ဝင်စားတော့ပတ်စံရှိတယ်ကားရှိတယ်စီစိန်ရှိတယ်အလုပ်ရှိတယ်အားလုံးရှိတယ်ဖျောက်သိစိတ်ဝင်စားတော့အားလုံးရှိတယ်ကြားတဲ့ကဖျောက်စိတ်ဝင်စားတာပုံမင်္ဂလာရှိတယ်ဟာကျမ်းမာခြင်းအားနေတယ်ဟာဘာမှလည်းမရှိဘူးငါတော့အစင်မပြေအဲ့ဒီအစင်မပြေတဲ့သူကပိုစိတ်ဝင်စားတယ်ဖျောက်ဖျားကလည်းအစင်မပြေတဲ့သူပိုစိတ်ဝင်စားတယ်ဆိုတော့တွေ့ရအခုလည်းဇကဲစိတ်ဝင်စားတယ်တဖက်မေမောတက်ကြည့်တယ်လူတွေကဇကဲကိုခေါင်းထဲတော့မထည့်တာဘူးဇကဲကိုအဖက်လည်းမလုပ်ဘူးဒါပေမဲ့ခင်ရှုကဇကဲအပင်တဲ့တယ်အဲ့ဒီတဖက်မင်တဲ့တယ်မှာသွားရက်ပြီးမိမငါတဲမယ်လို့ပြောတော့အဲ့ဒီအိမ်ထာဝရသက်ရတော့အဲ့ဒီအိမ်ခိုင်ခန့်ခြင်းရှိတယ်ဘာလို့ဇကဲရင်တော့သူများကြီးမတရားလုပ်ထားတာဒါသခင်ရှုနဲ့တွေ့တဲ့အခါသခင်ရှုဟာမင်းလူတွေကိုလွတ်ပြန်ပေးရမယ်နော်လွတ်ပြန်ပေးရမယ်နော်တခေါမှမပြောသခင်ရှုကဇကဲကိုယ်တိုင်မှာသခင်ရှုသူတို့နှုံးသားနဲ့ဝင်သွားတဲ့အခါသူ့အိမ်ထဲတွေဝင်လာတာမဟုတ်သူ့ရဲ့နှလုံးသားအိမ်ထဲမှာသခင်ရှုကဝင်သွားတာအဲ့မှာဇကဲသက်တာပြောင်းနေပြီဇကဲကဘာပြောလဲကျုပ်သူများကြီးကတစ်ဆရွေလေးစားပြန်အားမယ်စင်ရသားကိုကျွန်တော်ရဲ့ဥစ္စာတော့ပြန်ပေးမယ်အဲ့မှာသက်တာပြောင်းလဲသွားပြီသခင်ရှုကဘာပြောလဲဇကဲကိုဤသူသည်အာဗြဟံရဲ့သားဖြစ်တယ်စမ်းမှာအာဗြဟံရဲ့တရားဝင်သားတယောက်ပဲရှိတယ်ဣဇက်ဒါပေမဲ့သခင်ရှုဘာလို့ဇကဲကိုအာဗြဟံသားလို့ခေါ်တာလဲအာဗြဟံဆိုတာပွင့်လင်းပြောရင်တော့ဘုရားသခင်ကိုပုံဆောင်တာဇကဲရဲ့နားထောင်ခြင်းကိုသခင်ရှုကအသိမှန်ပြုသွားတယ်ဒီကနေ့တရားနားထောင်ရင်လေသူများမရနိုင်တဲ့အရာတွေသင်ရသွားမှာဘယ်သူစကားလဲဘုရားစကားတော့ဒီကြောက်ပေါ်ဆောက်သောအိမ်ဆိုတော့ဘာဖြစ်နားထောင်ပြီးတိဆောက်ရတယ်ဘုရားစကားကိုနားထောင်တိဆောက်တော့ဇကဲကနားထောင်နေသူကုန်ပြန်ပေးတာအဲ့ဒါကြီးရှော့ဘာပြောလဲဟာမင်းအိမ်ကထာဝရသက်ရမင်းသက်တာထာဝရသက်ရမင်းအာဗြဟံရဲ့သားပဲဒီကနေ့ကျွန်တော်တို့ကဘယ်သူသားလဲအာဗြဟံဆိုတာဘုရားသခင်ကိုဖော်ညွှန်းတာဘုရားသားမိဒီကနေ့ချိုးကဘာဖြစ်အလုတ်ရဲ့သားမိဖြစ်မိုးလင်းမိုးချိုးအလုတ်ချိုးငွေကြေးရဲ့သားမိငွေရဲ့သားမိဟာငွေတချို့အတက်ပညာအတက်ပညာချို့စီးစိမ်ရဲ့သားမိဖြစ်ဒီနေ့ကျွန်တော်ကဘယ်သူသားမိလဲဘုရားသားမိဒါရကတော့ထားခဲ့ရမှာလောကမှာရှိတဲ့ခါတော့လိုအပ်ပါတယ်ဒါပေမဲ့အမြဲလိုအပ်တာဖခင်ရဲ့နှုတ်ကပတ်တော်တော့ဒီနှုတ်ကပတ်တော်နားထောင်ခြင်းကမင်္ဂလာပဲနှုတ်ကပတ်တော်ရေးခြင်းမင်္ဂလာပဲအခုပဲတမန်ကျမ်းစာပြိုင်ပွဲမှာမနေ့အားပဲဒီကျမ်းစာရေးတဲ့ထဲကတယောက်ကဖုန်းဆက်ပြီးသူကတက်တည်ခတ်သူအဲ့ကျမ်းစာရေးနေသူ့မှာနှလုံးယောဂရှိတယ်သူရင်တော့ရမ်းမောတယ်အခုဒီပြိုင်ပွဲလုပ်တဲ့ဒီကျမ်းစာကိုသူရေးတာရေးနဲ့မမောတော့သက်သာလာတယ်အာမင်အဲ့တော့တာ၍သက်သာခြင်းရမယ်ဒါကြောင့်နှလုံးဒီအသက်ရဲ့အခြေမြစ်ဖြစ်တယ်အဲ့နှလုံးကိုစောင့်ရှောက်တာကျမ်းစာရေးပြီးစောင့်ရှောက်နားထောင်ပြီးစောင့်ရှောက်တာနှုတ်ကပတ်တော်ကိုကြည့်ရှုပြီးစောင့်ရှောက်နှုတ်ကပတ်တော်တရားစကားကိုနားထောင်လိုက်လျှောက်ပြီးစောင့်ရှောက်တာအဲ့ဒါသက်ရှိတဲ့ကောင်းကြီးကျမ်းစာရေးနဲ့မောတာသက်သာလာအော်စရာ
မိခင်တယောက်ကပြောတယ်ကျမလက်တွေနာတယ်ဒါပေမဲ့ချမ်းစာရေးနဲ့လက်နာတာသက်သာလာတယ်တောင်းဒီတမချမ်းစာကအသက်ရှိတယ်တကူရှိတယ်ဆိုအဲ့ဒါပဲအိမ်အောင်ရှင်မိခင်တယောက်ကသက်သေခံတယ်ကျမခင်မွားတဲ့အခုချမ်းစာရေးတာမနက်ဆိုတဲ့ဟာချမ်းစာအကြီးကျယ်ရေးတော့အရင်တော့သူကျမနောက်ပွေးမှာဝိုင်းကူနေကြတဲ့ဦးသူချမ်းစာရေးတော့ကျမသွားပြီးမဟောက်ရဲဘူးအကေကျမသာသွားဆူလိုက်ရင်တဲ့တော့ကျမဟောက်လိုက်ရင်ကျမဘုရားသခင်ကဟိုတန်ခတ်မှာဆိုလို့တဲ့အဲ့တော့ယောက်ျားလည်းတောင်းငါမလုပ်ပေးနိုင်သေးဘူးတဲ့ငါချမ်းစာရေးပြီးမှမင်းကိုလာလုပ်ပေးမယ်အဲ့တော့ဒီမိခင်တယောက်ကကျမခင်မွန်ချမ်းစာရေးတော့တဲ့ကျမဘာမှခိုင်းလို့မရဘူးဖြစ်တယ်ဆရာရဲ့အဲ့တော့ခွင့်လို့ပေးရတယ်ချမ်းစာရေးတော့သူချမ်းစာရေးတာကျမကောင်းကြီးရဒီကနေ့ချက်တော်ညီကိုမောင်ကချမ်းစာရေးတာကောင်းကြီးချမ်းစာဖတ်တာကောင်းကြီးရှိတယ်ချမ်းစာကိုနားထောင်တာမင်္ဂလာရှိတောင်းဒီကနေ့တမန်ချမ်းစာအသက်ရှိတယ်ဆိုအဲ့ဒါပဲဒီအသက်ဖခင်ရဲ့စကားတောင်းဒီနေ့စကဲဟာအသက်တာပြောင်းနေတာအဲ့ဒါသူအသက်တာမှာဖခင်ရသွားတဲ့အခါအဲ့ဒီအိမ်ကပါပြီထာဝရသက်ရသွားသူနှလုံးသားထာဝရသက်ရသွားအဲ့ဒီရေဒီခေါ်တမြို့လုံးမှာသခင်ရှောဘသူအိမ်မှမတည်ဘူးဇက်ကဲအိမ်ပဲတည်တယ်ဘာဖြစ်လဲဇက်ကဲကနားထောင်တဲ့စိတ်ရှိလို့ရေခေါ်မြို့ကလူတွေကသခင်ရှုလာတော့အကုန်ကျိုးတယ်ဒါပေမဲ့ကျိုးတာသခင်ရှုသူတို့နှလုံးသားထဲမှာမရှိဘူးသူတို့နားမထောင်တဲ့သူရဲ့အိမ်မှာသခင်ရှုမတည်ဘူးအလုပ်မလုပ်ဒီသနှလုံးသားကိုဘုရားစကားကိုနားထောင်မှတဲ့အဲမှာဘုရားဘာဖြစ်လဲအလုပ်လုပ်မှဖြစ်တယ်ဒါကြောင့်ကျမ်းစာမှာခိုင်ခန့်တဲ့အိမ်သုံးလုံးကဘာဖြစ်လဲယောရှုအိမ်ယာခတ်အိမ်ဇက်ကဲအိမ်ဘုရားစကားနားထောင်ပြီးတိဆောက်တာသူတို့ခိုင်ခန့်ဒါပေမဲ့ပြိုလဲသွားတဲ့အိမ်သုံးလုံးရှိတယ်နံပါတ်1ကလောတအိမ်ကပ္ပဦးကျမ်းခန်းကြီး19တခန်းလုံးဖတ်ကြည့်လောတအိမ်ကြောင်းတွေ့ရလောတနားမထောင်ဘူးသူမိမလက်ကြည့်တယ်နားမထောင်ဘူးစားတိုင်းဖြစ်တယ်လောတသမီး2ယောက်နဲ့မှားယွင်းနဲ့ပြိုလဲတယ်နံပါတ်2ဒုတိယအိမ်ကအာခံရဲ့အိမ်ယောရှုမဆာခန်းကြီး9တခန်းလုံးဖတ်ကြည့်ယေရီခေါမြို့တွေကပစ္စည်းကိုမယူနဲ့လို့ယောရှုကပြောပြီးသားအဲ့တော့သူတတ်မှတ်ပြီးသွားယူတယ်နားမထောင်နောက်အာဣဆိုတဲ့မြို့တိုက်တဲ့အခါမှာဣသရေလရှုံးသွားတယ်အဲ့ဒီချိန်မှာဘုရားသခင်ကပြောတယ်မင်းတို့ထဲမှာဒုစရိုက်လုပ်တဲ့မိသားစုတစုရှိတယ်တဲ့ဆွတ်ထုတ်လိုက်အဲ့မှာအာခံဆွတ်ထုတ်လိုက်တာအာခံကသူ့မိန်းမကိုသူ့သားသမီးတွေအားလုံးကိုခဲနဲ့ပေါက်သတ်လိုက်ရအဲ့ဒီနေရာမှာကြောက်ကိုပုံပြီးတော့နောက်ညမကြခင်အာဣမြို့ကိုသွားတိုက်တာနိုင်သွားတယ်ဘာကြောင့်လဲဆိုတော့ယေရီခေါမြို့နိုင်ပြီးယေရီခေါတက်သေးတဲ့အာဣမြို့ကိုရှုံးတာသူတို့ထဲမှာဒုစရိုက်လုပ်တဲ့သူနားမထောင်တဲ့အာခံပါနေလို့အာခံဘုရားစကားနားမထောင်ဘူးယောရှုစကားနားမထောင်မယူနဲ့ဆိုတဲ့ယေရီခေါပစ္စည်းသွားယူတဲ့အခါနားမထောင်ခြင်းကြောင့်အိမ်ပြိုလဲသွားတယ်မိသားစုပြိုလဲသွားတယ်နောက်ကျမ်းစာမှာပြိုလဲသွားတဲ့အိမ်ကနံပါတ်1ကလောတအိမ်နံပါတ်2အာခံအိမ်နံပါတ်3တတိယအိမ်ကနောမီအိမ်ရုသဝတ္ထုခန်းကြီး1တခန်းလုံးဖတ်ကြည့်နောမီတို့အိမ်လဲအဲ့ဒါပဲဘယ်လိုမျိုးမှစာခေါင်းမတဲ့ခါမှာမောဘပြည်သူတို့ဆုံးဖြတ်ချက်နဲ့သူတို့သွားတာအဲ့သူတို့ဆုံးဖြတ်ချက်နဲ့သူတို့သွားတဲ့အခါမှာအဲ့ဒီသူတို့ဆုံးဖြတ်ချက်ကလွဲတာပဲသူနဲ့သူယောက်ျားဟိုရောက်တဲ့အခါသူသား2ယောက်4ယောက်မှယောက်ျားနဲ့သား2ယောက်တည်သွားတယ်အိမ်ပြိုလဲသွားတယ်ဘာကြောင့်လဲဖះစကားနားမထောင်ဘယ်လိုမျိုးဆိုတော့ဖះချိန်ဝတ်တဲ့နေရာဖះချိန်ဝတ်တဲ့နေရာကနေမောဘဆိုတာကပြဿနာတွေရှိတဲ့နေရာပြဿနာရှိတဲ့နေရာကိုသူစိတ်ကူးနဲ့သူပြောင်းလိုက်တာနားမထောင်ခြင်းနဲ့ပြောင်းလိုက်တာအိမ်ပြိုလဲသွားနောက်ပိုင်းမှာဒီနောမီကချွေးမရုသအားဖြင့်သူဘုရားရှိပြန်လှည့်ပြီးဘက်လင်ပြန်လာမှကောင်းကြီးပြန်ရသွားတယ်တောင်ချမ်းသာမှာပြိုလဲခဲ့တဲ့အိမ်သုံးအိမ်ကဘာလို့လဲလောတအိမ်အာခံအိမ်နောမီအိမ်ပြိုလဲခဲ့နောမီကဘက်လင်ပြန်လာမှတိဆောက်ခြင်းပြန်ဖြစ်သွားတာဒါပေမဲ့တိဆောက်ခြင်းခံရတဲ့အိမ်သုံးအိမ်ကဘာဖြစ်လဲဘယ်သူတွေလဲယောရှုအိမ်ယာခတ်အိမ်ဇက်ကဲအိမ်တောင်ဒီနေ့သခင်ရှုကဘာပြောလဲအချင်းသူသည်ငါဟောပြောသောဤစကားကိုကြား၍နားထောင်၏ထိုသူသည်ကြောက်ပေါ်မှာအိမ်ဆောက်သောပညာရှိနှင့်တူချောင်းကိုငါပုံပြမိမိုးရွာ၍ရည်စည်းသည်နှင့်လေလာ၍ထိုအိမ်ကိုတိုက်သည်ရှိသောကြောက်ပေါ်မှာတည်သောကြောင့်မပြိုမလဲပဲနေ၏ဘုရားစကားကိုနားထောင်ပြီးတော့ဘုရားရဲ့နှုတ်ကပတ်တော်တိုင်းယက်တည်ပြီးအသက်ရှင်ရင်အဲ့ဒီအိမ်ကဘာဖြစ်လဲမပြိုမလဲပဲနဲ့ဘာဖြစ်နေလဲခိုင်ခန့်နေမယ်အဲ့ဒီအိမ်မှာခိုင်ခန့်ခြင်းရှိသလိုမေတ္တာတွေဂရုဏာတွေတန်ရောစဉ်တွေသစ္စာတရားတွေဒါကလေးချိုးအိမ်ကြီးသာအကြီးဆောက်ပြီးတော့
အိမ်ထဲမှာလင်မယားနှစ်ယောက်စကားမပြောတာနှစ်နဲ့ချီအများကြီးပဲအိမ်ထဲမှာနေပြီးတော့သားသမီးနဲ့အဖေမေနဲ့ရံဖြစ်ထားလို့စကားမပြောတာအများကြီးပဲမြတ်တာတရားမရှိတာဒါကြောင့်လေအဲ့အိမ်ဖေးမရှိလို့အဲ့လိုအိမ်နေအများကြီးပဲမိတ်ဆွေရှိတယ်ရှိတယ်ယာရုရှိတယ်တက်ပညာရှိတယ်အကုန်ရှိတယ်ဒါပေမဲ့ဖေးမရှိတော့အိမ်ထဲမှာမြတ်တာတရားမရှိဘူးစကားမပြောကြဘူးမောင်နှမတွေစကားမပြောဘူးမတည့်ဘူးလင်မယားမတည့်ဘူးအဖေနဲ့မေနဲ့သားသမီးနဲ့မတည့်ဘူးအိမ်ထဲမှာအိမ်မှာတော့အကုန်ရှိတယ်ဖျားမရှိဘူးမြတ်တာတရားမရှိတော့အဲ့ဒါတွေခန်းချောက်ဒီကနေ့ချက်တော်ညီကိုမောင်မတင်ကြီးကြီးမမအိမ်ပြေဝဆုံနေဆိုတာမတင်ရပေမဲ့လေတင်ရှိတဲ့အိမ်ကလေးမှာဖျားရဲ့မြတ်တာနဲ့နှုတ်ကပတ်တော်နားထောင်ပြီးသက်ရှင်သိအိမ်ကအခြားအရာထက်အယမ်းသာတယ်ခိုင်ခန့်ခြင်းရှိတယ်နောက်ဆုံးအနေနဲ့ဥမာလေးတစ်ခုပြောပြီးဒီကုန်းချုပ်ချင်တခါတော့ကသင်္ဘောတစ်စီးကပြတ်သွားပါတယ်အတူချုံပြောရင်တော့မုံတိုင်းတစ်ခုကြောင့်ပြတ်သွားတယ်အဲ့ဒီသင်္ဘောပြတ်တဲ့ချိန်မှာအသက်ကယ်လေနဲ့သွားကယ်တာအဲ့သင်္ဘောတစ်စီးလုံးမှာရှိတဲ့သင်္ဘောသားတော်များကိုကယ်နိုင်တယ်အဲ့ရွာမှာပေါ့အဲ့ရွာကအဲ့ပြတ်သွားတဲ့သင်္ဘောဘွားလူတွေကိုတော်တော်များများကယ်နိုင်တယ်ကယ်ပြီးပြန်လာတယ်အဲ့ရွာကိုလည်းပြန်လဲရောက်ကောလူတယောက်မပါလာဘူးဖြစ်လူတယောက်ပျောက်နေတဲ့ခါမှာအဲ့ချိန်မှာမုံတိုင်းကလည်းဖြစ်နေပြီအဲ့လူကိုသွားကယ်ဖို့ရွာခေါင်းဆောင်ကအင်္ဂါတို့အဲ့သင်္ဘောတစ်စီးလုံးမှာတော့အားလုံးကယ်လာနိုင်တယ်ဒါပေမဲ့တယောက်ပျောက်နေတယ်ဟေးအဲ့ဒါသွားကယ်မယ်ဘယ်သူလိုက်မလဲအဲ့ချိန်မှာလူငယ်လေးတယောက်ဟာကြော်လိုက်မယ်အဲ့ချိန်မှာပဲသူအမေကပြောတယ်တာရဲ့မလိုက်သွားပါနဲ့မင်းဖေလဲသင်္ဘောနဲ့ပဲမုံတိုင်းပြီးသေးတာမင်းကိုလည်းသင်္ဘောနဲ့ပဲအခုပျောက်နေတာဒုက္ခရောက်နေတာမင်းမငါအဆုံးရှုံးမခံနိုင်ငါသားရဲ့မင်းမလိုက်ပါနဲ့အဲ့ချိန်မှာပဲအမေလုပ်တဲ့သူအဲ့သွားကယ်မယ်သားပြောတယ်အမေတဲ့အသက်တစ်ချောင်းကကယ်ကောင်းပါတယ်ကျွန်တော်တို့ကဘုရားမြတ်တာနဲ့ကယ်ရမယ်မေတဲ့ဒုက္ခရောက်ပြီးပြိုလဲပြီးအန္တရာယ်တွေရောက်နေတဲ့သူကျွန်တော်တို့သွားကယ်တာမင်္ဂလာရှိပါလေအမေကတော့တားပေမဲ့ तू ကဖျားနဲ့သွားမယ်ဆိုတော့လေအမေကလွတ်ပေးလိုက်အတူချုံပြောရင်တော့အဲ့ဒီလူငယ်လေးနဲ့အဲ့ဒီရွာခေါင်းဆောင်နဲ့အကြီးကျယ်သွားကယ်တဲ့ချိန်မှာအဲ့ပြောင်းနေတဲ့တယောက်ကပြင်ပြားလေးနဲ့ तू ကိုင်းပြီးအဲ့ဒီပင်လယ်မှာမျောနေတာချက်ချင်းပဲသူတို့တွေ့ပြီးပါဖြစ်လေပြန်ခေါ်လာရွာကိုရောက်တော့ရွာသားတွေအားလုံးကဝိုင်းကြည့်တဲ့အခါအားလုံးအံ့ဩသွားတယ်အဲ့ဒီခုနတားတဲ့အမေကလည်းလာကြည့်တဲ့အခါအံ့ဩသွားတယ်အဲ့ကယ်လာတဲ့သူကဘယ်သူမှမဟုတ်ဘူးအဲ့တားလိုက်တဲ့အမေရဲ့သားကြီးဖြစ်တယ်အသွားကယ်တဲ့သားလေးကပြောတယ်အမေတဲ့ကျွန်တော်သွားကယ်တဲ့ချိန်မှာအမေတားတယ်တဲ့ဒါပေမဲ့အခုကျွန်တော်ပြန်ကယ်လာတာဘယ်သူမှမဟုတ်ဘူးအမေသားကျွန်တော်အကိုကိုကျွန်တော်ကယ်လာတာကျွန်တော်အကိုကိုကျွန်တော်ကယ်လာနိုင်တယ်ကျွန်တော်လည်းအသက်ဆုံးပြီးသွားကယ်ရတာအမေဖះမြတ်တာနဲ့ပါအမေလုပ်တဲ့သူကသားတွေကိုဆုံးရှုံးမယ်ထင်တာမဟုတ်ဘူးသွားကယ်လာတာအစင်ပြေသားနှစ်ယောက်လုံးပြန်ပါလာတယ်ကယ်တဲ့သားလေးတွေ့ရတယ်အကယ်ခံရတဲ့သားလေးပါလာတယ်ဒီကနေ့လောကကြီးမှာမှတ်ထားပါအိမ်တောင်မှာမြတ်တာဖះရှိတဲ့မြတ်တာရှိရင်လေလူဟာလေအဲ့ဒီမြတ်တာတရားပေါ်မှာတိဆောက်တဲ့အခါမှာဆုံးရှုံးတဲ့သူတွေအားလုံးပြန်ကယ်နိုင်တယ်ဒီနေ့လောကကြီးမှာယောဂကြောင့်ဆုံးရှုံးနေတဲ့သူဒုက္ခတွေပြဿနာတွေထဲမှာဆုံးရှုံးနေတဲ့သူအများကြီးပဲမိတ်ဆွေအဲ့ဒီသူတွေကိုပြန်ကယ်နိုင်ဖို့ကျွန်တော်အိမ်တောင်မှာဟိုမြတ်တာနဲ့သွားဘုရားရဲ့မြတ်တာနဲ့လို့ဘုရားရဲ့မြတ်တာနဲ့သွားအဲ့ဒီမြတ်တာနဲ့သက်ရှင်ဆုံးရှုံးတဲ့သူအားလုံးကျွန်တော်တနည်းပြန်ကယ်နိုင်မှာဖြစ်တယ်ကြားနာသူရောက်ချင်းစီတိုင်းအိမ်တောင်မှာမြတ်တာကြောက်ပေါ်မှာတိဆောက်သောအိမ်ကဲ့သို့သက်ရှင်ကြပါစို့လို့အားပေးရင်ဒီကုန်းချုပ်လို့တဲ့အားလုံးကိုဖျားကောင်းချီးပေးပါစေကျင်ညာစရာကတော့ကျွန်တော်နတ်ဖာမြန်မာစံတော်ချိန်ညနေ3နာရီခွဲမှာကျွန်တော်ပြန်လည်ပြီးတော့တွေ့ဆုံမှာဖြစ်တဲ့နတ်ဖာကျွန်တော်တတိယတစ်ချက်ကိုကျွန်တော်လေ့လာမှာဖြစ်ပါတယ်ဆုတောင်းကြပါစို့ဘုရားသခင်ယေရှုတင်ပါတယ်ဒီကနေ့ကြားရတဲ့တရားစကားတွေတိဆောက်ဆရာဖြစ်စေပါနှလုံးသားမှာအမြင့်ဆွဲစေပါအထူးသဖြင့်ဒီကနေ့ကြည့်ရှုခွန်အားယူတဲ့ online ပရိသတ်အားလုံးကိုကောင်းချီးပေးပါတယ်အသက်ကြီးတဲ့အဖွားတွေအဖိုးတွေအဖေအမေတော်ဦးလေးညီကိုမောင်မအားလုံးကောင်းချီးပေးတယ် online ပရိသတ် top fan အားလုံးကောင်းချီးပေးတယ် live stream ကနေကြည့်ရှုနေတဲ့ 1.4k ကျော်သောပရိသတ်အားလုံးကိုကောင်းချီးပေးသလိုတချို့လဲ live မှာမကြည့်နိုင်ပေမဲ့ညကြမှာပြန်ကြည့်တဲ့သူတွေကိုလည်းကောင်းချီးပေးပါတယ် YouTube ကနေကြည့်မဲ့သူတွေကိုလည်းကောင်းချီးပေးပါတယ်သူတို့ကိုကျမ်းမာခြင်းအသက်ရှည်ခြင်းအနာငြိမ်းခြင်းကောင်းကြီးတွေနဲ့ပတ်ရပါလောကနေပယ်မှာအသက်ရှင်တဲ့အခါမှာအခြားအရာတွေနဲ့အသက်ရှင်တာထက်မေတ္တာတရားနဲ့နှုတ်ကပတ်တော်နားထောင်တဲ့ခိုင်ခန့်တဲ့အိမ်ကဲ့သို့
မိမိတို့အိမ်ကနေပြီးသူတစ်ပါးကိုပြန်လဲကဲနှုတ်ချင်းကျေးဇူးကိုပြနိုင်သောသူများဖြစ်စေတော်မူပါကြောက်ပေါ်တိဆောက်သောအိမ်ကဲ့သို့ကိုရောစကားကိုအမြဲတမ်းနားထောင်လျက်ကိုရောအားဖြင့်ယက်တည်နိုင်သူများဖြစ်စေပါကျုပ်တို့ဒီကနေ့မိုးနေ့ကြောက်ရောက်တဲ့ကိုရရှင်ချစ်တော်သမီးမတ်နွယ်နီဝင်းကောင်းချီးပေးပါ38နှစ်မှဒီနှစ်ပေါင်းကာလဆင်မြဲသက်ရှိချမ်းမာနာငြိမ်းလျက်ကောင်းစားစီပါခင်မွန်းတဲ့သမီးငယ်နဲ့တကွာမိသားစုပေါ်ကောင်းချီးပေးပါမတ်ရုဂျွန်ကောင်းချီးပေးပါဒီကနေ့ကြားတဲ့မိုးနေ့မှဒီကာလဆင်မြဲကိုရောရဲ့လက်တော်ဆောင်ထိန်ပါဒီကနေ့မိုးနေ့ရှင်အားလုံးကောင်းချီးပေးတယ်မင်္ဂလာနဲ့ပတ်လည်ကြောက်သောသူများအားလုံးကောင်းချီးပေးတယ်ဘုန်းတော်ဝင်စားသောသူတွေရဲ့ကြံရှိတဲ့မိသားစုတွေကိုနှစ်သိမ့်မှုခံစားရစီပါအထူးဖြင့်တမန်ကျမ်းစာပြိုင်ပွဲမှာရှင်ပြိုင်နေတဲ့သူအားလုံးယေရှုနာမနဲ့ကောင်းချီးပေးတယ်ထိုတမန်ကျမ်းစာကျမ်းငါးကျမ်းကိုကူးရေးနေခြင်းကြောင့်မချမ်းမာရင်ချမ်းမာပါစေခက်ခဲရင်လွတ်မြောက်ပါစေဒုက္ခရောက်ရင်ဒုက္ခတွေကပြေလည်ခြင်းကောင်းချီးခံစားရပါစေတမန်ကျမ်းစာပြိုင်ပွဲအတွက်လိုအပ်သောအရာများပါဝင်သောသူတိတိကိုကောင်းချီးပေးပါထပ်မံလိုအပ်သောအရာများတာ၍ပြင်ဆင်ပြီးတော်မူပါအထူးဖြင့်ဖဖျားဥစောမှုစိန်အပါဥစောမှုစိန်နဲ့အမိုးနော်မာထူကောင်းချီးပေးပါကျမ်းမာခြင်းနဲ့ပတ်ရပါတာနီအောင်တတ်တာသမီးချွေးမနဲ့မိသားစုတွေပေါ်ကောင်းချီးပေးပါကောရရှင်ချစ်တော်သမီးကြီးဒေါက်ကလမန်ရူဘင်နဲ့တကွာဒေါ်ဗစ်တိုးရီယာရူဘင်တို့မောင်နှမတွေအားလုံးပေါ်မှာတာ၍ကောင်းချီးပေးတော်မူပါအထူးဖြင့်အဖွားတော်တင်ချစ်ကောင်းချီးပေးပါနေ့တိုင်းအသက်80ကျော်ပြီမဲ့ချစ်ရှုခြင်းကြောင့်ကျမ်းမာခြင်းနဲ့ပတ်ရတော်မူပါအတီပလဲနဲ့တကွာမိသားစုများတာ၍ကောင်းချီးပေးပါမချမ်းမာတဲ့သူတွေချမ်းမာစေပါဒုက္ခရောက်တဲ့သူတွေလွတ်မြောက်စေပါပြည်내တိုင်း14ခုလုံးမှာစာဝတ်နေရေးချက်တဲတဲ့သူတွေကိုကြည့်ရှုတော်မူပါပြည်တွင်းပြည်ပနေရာသီးသီးကနေကြည့်ရှုနေသောသူများကောင်းချီးပေးပါအလုပ်လိုရင်လုပ်ပေးပါစားစရာလိုရင်စားစရာပေးပါမျက်ရည်တွေကျနေရင်တုပ်ပေးတော်မူပါကိုယ်ဝင်တဲ့မိခင်တွေကောင်းစွာမွေးဖွားနိုင်စေပါ COVID-19 ယောဂါရှင်တွေချမ်းမာစေပါ COVID ယောဂါမဟုတ်ပဲအခြားယောဂါတွေများအားလုံးကိုချမ်းမာစေလျက်မြန်မာပြည်နဲ့ကမ္ဘာကြီးကိုကိုရောလက်တော်ကွယ်ကာပါမိချောင်းနာနာတကုရှင်ခမီတော်သားတော်တန်ရှင်တော်ဝိညာဉ်တော်သုံးပါးစုဖျားထံတော်ပါမှငြိမ်သက်ခြင်းလုံခြုံခြင်းကွယ်ကာခြင်းချမ်းမာခြင်းကိနာကောင်းကြီးတို့သည်ဒီနေ့ကြည့်ရှုနေတဲ့ online ပရိသတ်များနဲ့သက်ဆိုင်သူအိမ်သူအိမ်သားအားလုံးပေါ်သို့ကာလဆင်မြဲကောင်းကြီးဖြာဖြာတက်ရောက်တည်ရှိတည်နေပါစေသောအာမင်ကျေးဇူးတင်ပါတယ်ကြည့်ရှုခွင့်ယူသောသူအားလုံးဖျားသခင်သာ၍ကောင်းကြီးပေးပါစေငြိမ်သက်ခြင်းရှိပါစေ God bless you all Door